is Radio Free Asia. The following program is in Burmese. Mingla nya jam ma khaya. Lulat de Asia da RFA 2020 pye ni Malla 30 ye ni tanin la ni nya season ni sa tin tan lan ni ba khaya. ကျွန်တော်တို့ကြော်မဲထုံးပါခင်ဗျာဒီနေ့ညစီစဉ်မှာရခိုင်ပြည်နယ်မင်းပြားမြို့နယ်မှာမြန်မာတပ်မတော်နဲ့အေအေစီးပြိပခအတွင်းလက်နက်ကြီးကြားရောက်တဲ့အတွက်ကြောင့်အရက်သားတွေထိခိုက်သေးဆုံးရတဲ့တဲ့ကြောက်တော်နယ်ပလောဝမြို့နယ်ဒီကတိုက်ပွဲတွေအတွင်းအရက်သားတွေထိခိုက်သေးဆုံးရတဲ့ပတ်သက်ပြီးတော့ဒေသခံတွေကစစ်တွေမြို့မှာသတင်းစာရှင်းလင်းပွဲကျင်းပတဲ့တဲ့ချင်းပြည်နယ်ပလောဝမြို့နယ်မှာပို့
Eh, nak ma, zaman yang ma pernah zoom yoga, tuisi ke luna, na uraya. Cepi ni di dalam ni ma, kuda ni le, corona virus, kuasa kahaya tu ni tuisi memang, satu memang je. Ni zaman ma, biarlah jalan ni malu tu mari, gua selesai tiga, kerja sah jibo, mesti biarlah dia, dari ni biar je. Eh, dari ni biar je dia, nak semua ro, jenaruk buat jenaruk kebah, season ulai terlalu dah bersih baik, mian. Aku lepas pernah zoom je kahaya ni, ada ibu dari ni gua jen biar biar mian. ยังคันพี่เนี่ยมีมีอะไรอยู่ในยามมองดราหนีกับภาพอยู่ว่าอู้แม้สั่นนั่งสักกูยังนิมนิยาเสนาอีหลอกกันแต่เมื่อเสจ้าวันนี้มีโชคกันลูกยอดานี่เอาเตะส่งไปแล้วเนี่ยสัตว์เราไม่ลองตัวเลยลูกภาพอยู่ยอดากูจังตาอาร์เอฟเอวิบย์ว่าเลยกูนิยาว่าโอ้เช่นเอาหลอกจ้าโอ้เด็กกันลูกก็ยอดที่ว่าวิบย์มีโชคกันนะโอ้ปัตมาตัดสินโชคเลยน่าเราอินน่าเราไม่ลองเลยน่ามีอะไรอย่างเดียวเราเอาเตะส่งไปแล้วกูรู้ว่าวิบย์ ไม่ช่วยเลยครับเนี่ยน้าอิงก็เสียตลอดเลยครับเนี่ยไม่มาเจ้าจีชิสินะโอ้คนที่นั่งอันนี้เดียวน้าวีโร่มีตัวละงาสีนั่นนี่เอฟว่าโอ้ก้าวเพี้ยนขึ้นวีโร่มีตัวเพี้ยนขึ้นมาท่าเรือกันนะโอ้ชินเนี่ยไอ้ยาวูดีสักแค่ไหนละโอ้มาตัวยิบุบชินเลยครับเนี่ยตัวด้วยเจ้าเนี่ยนี่เลย มันนี่เนี่ยเสนาอีหลอกก็ช่วยแข่งรับเพียบเลยแต่คนนั้นงานเนี่ยอยู่พ่อเดียวเนี่ยแต่งานเสนาเนี่ยอยู่มีตาเดียวแต่ส่งตัวไปดูแม่ชลาต้องใจเย็นนิดนึงเนี่ยนี่มารู้มีเจ้าเตยตัวจ่าเรื่องกูจังตาสบายเลยแล้วชีวิตอะไรฮะพ่อเปียวอันนี้น่ากันแต่กันอยู่เนี่ยอันตายอยู่มาเต็งช่างนี่จ้าวเลย ปีกันเลยปากกาเลยพับอยู่อย่างเลยกูเล่นจีจีจ้าอยากปากกวยกันลูกที่ต่างกันอยู่ต่างหายเอาเหล่าเทียร์ยากเกเรลูเล็กกูจังตาเปียวไปเลยที่ตรงนี้ตัวที่พิวนัยมูตั้มรอตรงนี้มันเป็นใจอีอพยพตรงนี้มูผมไม่เจ้าสมิงทงกูอาร์เอฟเอกันยันนี่ไปที่สัตว์นี้จะเปียวไปเลยมีมีอะไรอยู่ปีนั้นลูกตัวกูสเลอุลาเตียงหัวเลสัตว์มีมีอะไรบูจูซาบิเมสัตว์ลูมียาดีว่าอุ้มยังไงแต่ดอกอีเนี่ยตั้มรอจ้า เชื่อว่าในเดือนตุลาคมจะออกเจ้าตัวมิวเนกจีวาร์ชูมาแต่เมื่อวันพิคเดลเลนจีดีจะเอาไปเองในมีหลังเกเรลูจีวาร์ตาเรียดีนี้พิจารณาไปที่จังหวัดอาร์เฟตันเดอมาขึ้นเหยียดเดียบถาวรขึ้นมาสิ่งที่พี่เนี่ยเจ้าตัวมิวเนตเต็มมาพี่ได้มองดามยิ่งสาเรจีวาริมาแต่เมื่อวันพิคเดลมีเอาจีเรลีบมองอันนี้พิจารณาเรื่องในตัวเจ้าที่ว่าลงนี้ว่ามีหลังเกียร์เจ้าอันนี้จีวาร์ตาเรียกสิ่งที่มิวมาที่กินในที่นี้จะเชื่อเลยว่าพิลล์พิจารณาไป จะช่วยเอ็นดูกันยี่ว่าจะสิ่งนี้มีช่วยได้หรือยังจะอยากจะเอาเลยอันนี้จะว่าได้หรือเปล่าจ้าวเลยยังได้จีว่าก็อุโมงค์บาสก็จำรู้ว่าพิคเดลเล่นในตัวเจ้าเอ็นดูส่งส่งนารีเปลี่ยนชาวตาลีว่าตีจีแต่ยังอยากจะจ่ายหรือเปล่าวะเลยเพื่อจะลงเส้นเอาเนี่ยแต่ยังอยากจะลูกก็เชื่อเขาเนี่ยอะไรเรื่องจีจีเจ้าจะกำมองยองพี่เนี่ยอุตส่าห์จังหวะว่ามันสิ่งไม่ใช่บ่เอาไว้กันยี่ว่าพี่ไม่รู้ว่าพี่เนี่ยเนี่ยตัวเดียวกันเ
ကျွန်တော်တို့ကအဲ့ဒီအချိန်မှာတော့အင်္ဂါ30နဲ့ကိုလုံးကြည့်ခဲ့ရတယ်ခင်ဗျာ။တိုင်းတိုင်းကြေးရွာမှာအင်္ဂါ3900ကျော်ရှိပြီးဘုံကြီးကျောင်းပါဝင်တရွာလုံးနီးပါးပျက်စီးသွားတယ်လို့ဆိုပါတယ်။အင်္ဂါ900ကျော်ရှိတဲ့တင်းမကြေးရွာမှာလည်းမတ်လ22ရက်နေ့ကစပြီးတက်မတော်ကရွာတွေကိုဝင်ပြီးမိရှုခဲ့တယ်လို့ကြေးရွာသားတဦးဖြစ်တဲ့ကိုစောအောင်ကပြောပါတယ်။21ရက်နေ့ဘာမှမဖြစ်သေးပါဘူးအမ။30ရက်ကဘာမှမဖြစ်သေးပါဘူး။ဘယ်လိုလဲသူတို့ဝင်လာရဲသူတို့လိုချင်တဲ့ပစ္စည်းတွေကိုအရင်တွေကိုတက်ပြီးတော့မွေနောက်ရှာဖွေပြီးတော့ယူသွားရတယ်။အဲ့ဒါတော့ပါပဲ။
ဆင်းရဲနေကြတော့အဲ့လိုမဟုတ်တော့ဘူးဆင်းရဲစတနာကြီးခလောက်ကနေပြီးတော့သူတို့ဝင်လာတယ်ဝင်လာမဲ့အရှင်ရောကဟိုလက်နေကြီးပြစ်တယ်ဟိုအထီးကိုနောက်ပြီးတော့တနေ့တစက်တပြစ်လိုက်ပြစ်တာပြစ်ပြီးတော့မှရွာထဲကိုဝင်လာတယ်ဝင်လာပြီးတော့စတနာကြီးဆင်းမိနေခလောက်မှာတော့တာပြီးတော့မိချိုးတာမိမြန်တော့ဒါနဲ့ပြပောက်တဲ့အရှင်ကြတော့ရွာထဲမှာလူနေလို့အဆင်မပြေတော့ထွက်ပြေးလာတော့ရွာတစ်ဖက်ကင်းက
တန်တရားနဲ့ခြေရွာသား50ကိုတက်မတော်ကဖမ်းဆီးခဲ့ပြီးအဲ့ဒီထဲကလူ40ကိုပြန်လွှတ်ပေးခဲ့ပေမဲ့နောက်ထပ်10ဦးကိုတော့ဒီနေ့အထိပြန်လွှတ်မပေးသေးဘူးလို့ကိုစောအောင်ကပြောပါတယ်။ဖမ်းဆီးခံရတဲ့နောက်ပိုင်းမှာအဲ့ဒီဖမ်းဆီးခံထားရသူတွေကတဦးလို့ယူဆရတဲ့ရုပ်အလောင်းကိုကလဒမြစ်ထဲမှာခြေရွာသားတွေကတွေ့ရှိခဲ့ကြပါတယ်။ကျောက်တော်နဲ့ပလဝမြို့နယ်အစံနာကပြီးခဲ့တဲ့ဖေဖော်ဝါရီလဆန်းပိုင်းကနေစတင်ခဲ့တဲ့ရက်ပေါင်း40ကျော်ကြာတိုက်ပွဲမှာအရက်သားအများပြားတေဆုံးခဲ့ပြီးလူပေါင်း 6,000 လောက်ကျောက်တော်မြို့ပေါ်ကိုထွက်ပြေးတိမ်းရှောင်နေကြရပါတယ်။နေအိမ်တွေမိရှုခံခဲ့ရတဲ့မုံတန်းပြင်ကျေးရွာကဥမောင်အေစောကကျေးရွာသားတွေအနေနဲ့မူလနေရာမှာပြန်နေလို့ရအောင်နိုင်ငံတော်အကြီးအကဲတွေကဆောင်ရွက်ပေးစီလိုတယ်လို့သတင်းစာရှင်းလင်းပွဲမှာပြောပါတယ်။ကျေးရွာသားတွေကဒီနေ့သတင်းစာရှင်းလင်းပွဲမှာပြောဆိုချက်တွေဆွဆဲချက်တွေနဲ့ပတ်သက်လို့တက်မတော်ရဲ့တုတ်ပြန်ချက်ကိုရနိုင်ဖို့အနောက်ပိုင်းတိုင်းစစ်ဌာနချုပ်တိုင်းဦးစီးဘုံမှုကြီးဝင်းစော်ဦးနဲ့တက်မတော်သတင်းမှန်ပြန်ကြားရေးဖွဲ့ကဘုံမှုချုပ်ဇော်မင်းထွန်းတို့ကို RFA ကဖုန်းနဲ့အချိန်ချင်းဆက်သွယ်ခဲ့ပေမဲ့ဆက်သွယ်လို့မရခဲ့ပါဘူး RFA ကရရှိခဲ့တဲ့အချက်အလက်တွေအရရခိုင်ပြည်နယ်နဲ့ချင်းပြည်နယ်ပလဝမြို့နယ်တွေမှာပြီးခဲ့တဲ့ဖေဖော်ဝါရီလ26ရက်နေ့ကနေအချိန်တစ်လနီးပါးကာလမှာတည်ဆုံးတဲ့အရက်သား50ထက်မနည်းရှိခဲ့သလိုထိခိုက်ဒဏ်ရာရသူကလည်း150ကျော်အထိရှိနေပါတယ်။စစ်တွေမြို့အခြေဆိုင်ရခိုင်တိုင်းရင်းသားမျိုးနွယ်များစီယုံ RC ရဲ့စီးရင်တွေအရပြီးခဲ့တဲ့နှစ်ကနေအခုမတ်လဆန်းပိုင်းအထိရခိုင်ပြည်နယ်မြောက်ပိုင်းမှာစီးရဲကာလအတွင်းကျေးရွာ18ရွာကနေအိမ်ပေါင်း180လောက်မိရှုခံခဲ့ရပါတယ်ရှင်။ချင်းပြည်နယ်ပလဝမြို့နယ်ကိုပေးပို့တဲ့ဆန်တွေကိုရခိုင်တပ်တော်အေရကြားဖြတ်ယူလိုက်တဲ့အတွက်ပို့ဆောင်ရေးအခက်အခဲတွေဖြစ်ပြီးဒေသမှာဆန်စည်းနှစ်ဆအထိကြီးမြင့်သွားတယ်လို့သိရပါတယ်။ဒီအကြောင်းကိုတော့ RFA ဝိုင်းတော်သူမခက်မာကတင်ပြပေးမှာဖြစ်ပါတယ်ခင်ဗျာ။ပလက်ဝမြို့နယ်ကိုပို့တဲ့ဆန်အိတ်120တင်ဆောင်လာတဲ့ကားကိုရခိုင်တပ်တော်အေအေအဖွဲ့ကမနေ့ကဖမ်းဆီးလိုက်ပြီးဆန်ရိတ်ခါတွေကိုသိမ်းယူခဲ့တယ်လို့ဒေသခံလူမှုရေးအဖွဲ့အစည်းတွေကပြောပါတယ်။ဒါပေမဲ့သတင်းမီဒီယာတွေကနေဝေဖန်ရှုတ်ချမှုတွေပေါ်လာခဲ့ပြီးညနေပိုင်းမှာဆန်အိတ်အများစုကိုပြန်ပေးခဲ့တယ်လို့ဒေသခံတွေကပြောပါတယ်။ဆန်အိတ်20ကိုတအိတ်3000ခွဲနှုံးနဲ့ငွေချေလိုက်ပြီးတော့ကျန်တဲ့အိတ်100ကိုပြန်ပေးတယ်လို့ခူမီချင်းမျိုးနယ်စုများပေါင်းဆက်ညှိနှိုင်းရေးကော်မတီဥက္ကဋ္ဌဦးကျော်ညင်းကပြောပါတယ်သူတို့စနီးကနေပို့တယ်ပို့တော့အရင်ဖြစ်တဲ့နေရာပေါ့လေတရစီကုန်းမှနဲ့တင်းစစ်ကြားမှရောက်တော့သူကဆန်အိတ်အလုံးကြီးရောတယ်ယူတော့ရင်းကတခါကျွန်တော်ကချက်ချင်းပြီးတော့မီဒီယာတွေကပြောတော့သူတို့အိတ်100ပြန်ပေးတယ်အင်းစစ်သူတို့ယူရောတယ်တအိတ်ကို3000 5000 နှုံးနဲ့သူကပို့ပြန်ချေတယ်တဲ့ကြားရခင်ဗျညနေမိုးချုံမှသူကကျွန်တော်နေ့လယ်ပိုင်းတိတာကိုသူညနေပိုင်းပြန်လွတ်ပေးတယ်။ဟိုကတရင်ခေါင်းဖြစ်တာဒီနေ့မနေ့မှကောင်းမှဖြစ်တာ။စမီးမျိုးကနေပလဝမျိုးကိုစံသေးယူနိုင်ရေးအတွက်ချင်းပြည်နယ်ကအရက်ဖက်အဖွဲ့တွေအားလုံးပူးပေါင်းဆောင်ရွက်နေကြတာဖြစ်ပြီးပထမဦးဆုံးအကြိမ်အဖြစ်ဆန်အိတ်120တင်ပို့ရမှာအခုလိုကြားဖြတ်သိမ်းယူခံရတာဖြစ်တယ်လို့ဆိုပါရယ်။ဒီလိုဆန်အိတ်တွေသိမ်းယူသွားပြီးတဲ့နောက်ပလဝမျိုးမှာဆန်တွေဝယ်မရတော့အောင်ဈေးတက်သွားတယ်လို့ခူမီချင်းမျိုးနယ်စုများပေါင်းဆက်ညှိနှိုင်းရေးကော်မတီဥက္ကဋ္ဌဦးကျော်ညင်းကပြောပါရယ်။ပလောဝါကိုအလုံးအင်းနဲ့တင်ပို့တဲ့ဆန်အိတ်တွေဟာအေအေအဖွဲ့ကိုထောက်ပံ့တဲ့ရိတ်ခါဆိုပြီးကြားဖြတ်သိမ်းယူတာလို့ဒေသခံတွေကပြောပါတယ်။အေအေပြောခွင့်ရသူခိုင်တုခါကတော့ဆန်အိတ်တွေကိုစစ်ဆေးခဲ့တာပဲရှိတယ်။သိမ်းယူတာမျိုးမရှိဘူးလို့ညင်းဆိုပါတယ်။မနေ့ကလည်းပဲဒီကျွန်တော်တို့ရခိုင်တပ်တော်ဘက်ကနော်ဆန်သေးလာတဲ့ကားကိုလုံခြုံရေးအရာဟိုစစ်ဆေးတာပဲရှိတယ်။အဲ့ဒါကိုမီဒီယာမှာနေပြီးတော့သူတို့ဒီမဟုတ်မဟုတ်တယ်ချောက်ပြီးတော့မှအဲ့မှာသွားဖတ်တယ်အေအေကနေပြီးတော့တင်းသွားတယ်တို့ဓမြတိုက်သွားတယ်တို့အဲ့လိုမျိုးတွေလိုက်ပြီးတော့ဟိုလုံနေတာရှိတယ်နော်ဒီလုံရမျိုးဟာဒါဘဒုဒူအတွက်မှအကျိုးမပြုဘူးဒါကြောင့်မို့လို့ဟိုအဲ့ဒီလိုလုံရမျိုးကိုရတန်ကရဖို့တော့လိုတယ်ဗျပလက်ဝါကိုဆန်သိယူရတဲ့လမ်းကြောင်းခက်ခဲနေတဲ့အတွက်ဒေသမှာဆန်ချမ်းတစ်အိတ်ကို9000ပေါက်ဈေးရှိနေတာတောင်လိုတလောက်ဝယ်မရဘူးလို့ပလက်ဝါမျိုးနဲ့မိစာကြေးရအုပ်ချုပ်ရေးမှူးဦးမိုးပိုင်းကပြောပါတယ်ဆန်သိအိတ်ကို9000ကျလေးဝမတော့6တောက်ခွေးငွေတခါတလေရှိတဲ့တတိကြရခါမှာမေ့လာသွားပြီးမှဝေရတယ်။အုတ်ချုံလူကထောက်ခံပေးပြီးမှဟိုမှာဝေရတယ်ကျမတို့မှာအစိုးရနဲ့ပရဟိတလူမှုကူညီအသင်းတွေကပေးပို့လှူဒန်းတဲ့ဆန်အိတ်3000လောက်ဟာဆမီးမြို့ကိုရောက်ရှိနေပါတယ်။ပ
Palawamugu, Sampubu, Gane de Lumiare Dre. Samigani, Palawagu, Psyche de Zigo, Nay no net, Deni Jayare Lu, Chimbin, Lotto Gata, Uzo Buega, Piovare. ဒီတော့ကလေအလုံးလိုက်ကားနဲ့တိန်တော့အဲ့ဒါစစ်တပ်ကိုပန်ပူးကူညီတဲ့ဥစ္စာဆိုတော့အလုံးဖတ်နေလို့သူတို့လည်းပြောပြတာဆိုတော့လေစမီးကကြီးကတော့အခုကအေးထောင်ကနိုင်းလို့တော့ရောက်ပြီးသိရတယ်အဲ့ဒါကိုစိုက်ကယ်လေးနဲ့နှိမ့်နှိမ့်နဲ့တေးကြတယ်အဲ့ဒီတိုင်းပဲပို့ကြတယ်လို့ကြားပါတယ်အာစမီးနဲ့ဘလဲဝမိုင်းတုံးဆယ်ရှိတယ်အဲ့ဒါကစိုင်တအေးတောင်းခွင့်နဲ့နှိမ့်တိန်တော့တုံးတောင
တမရုံနဲ့ရခိုင်တပ်တော်အီအီရွေးရဲ့တိုက်ပွဲတွေကြောင်းပလောဝမြို့နယ်မှာဆန်ရိတ်ခါပြက်လက်နေတာပြီးခဲ့တဲ့ဖေဖော်ဝါရီလတည်းကဖြစ်ပါတယ်ပလောဝမြို့ပေါ်ရက်ွက်တွေမှာလူဦးရေ 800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 0
Dini eti, sayaoji la bi lu, jama yine agaza wuni tanaga. Masla nasa guye ni nyabai ma tobyan ge baring. Maniga tadwe de nyao tega de yauha, nasa domya ni grega. Miauri mesao tine zaga ni wun la rabam. Ada liza lini e yue muda ha, masla nasa ngaya ni ma, tu ni tanya yangonga mingarong yune gu, bian la baring. Neta masise mure bilo bime, akulo banra gusa kanya du ludara jang, sowe mure si de lu, miauri mune bine ludo guzele, udazi anga bio baring. ဒီတော့ဟိုဒီရောဂါရဲ့သဘောတဘာဝကိုယ်တိုင်ကလည်းဆက်လေးရလောက်မှတင်ဒီရောဂါလက္ခဏာတွေကတော့သိရတာဖြစ်တယ်ကျွန်တော်စစ်စစ်လေးတဲ့ကာလမှာတော့မတွေ့ရဘူးပေါ့။ဒါမှမဟုတ်ရောပြည်တွင်းဝင်တဲ့အချိန်မှာပြန်ပြီးတော့တွေ့ရတဲ့အချိန်မှာလည်းဒီသက်ဆိုင်ရာဒီမင်္ဂလာတော့ကလူနာဘောနော်အခုဆိုရင်ပြည်သက်ခံတဲ့ဒီကတော့တာဝါတယ်ပေါ့နော်။ဒီမှာတော့အားလုံးကတော့ပို့ပြီးတော့ညံတဲ့ဆ
ဆက်လက်စစ်ဆေးနေတယ်လို့ဥဒတ်စင်အောင်ကပြောပါတယ်။မြဝတီနေဆက်ကနေပြည်တော်ပြန်လာသူဆယ်ရက်အတွင်းလူဦးရေ 2,300 ကျော်အထိရှိပြီးအဲ့ဒီထဲမှာဗိုင်းရပ်ကူးစက်ခံရသူပါဝင်နိုင်ခြင်းများတာကြောင့်တနိုင်ငံလုံးကာယောဂါအတွင်းဖြစ်လာမဲ့အလားအလာများနေတယ်လို့ကျန်းမာရေးဝန်ကြီးဌာနရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ယောဂါဖို့မပြတ်မွားစေဖို့ပြည်သူတွေဘက်ကလည်းကျန်းမာရေးထုတ်ပြန်ချက်တွေကိုလိုက်နာသင့်တယ်လို့အစိုးရဘက်ကလည်းလုံလောက်တဲ့ထောက်ပံ့မှုတွေပေးသင့်တယ်လို့မွန်ပြည်နယ်ရက်ဖက်ဖွဲ့အကွန်ရက်ကဥမေအောင်ထုကပြောပါတယ်။ပွဲလမ်းသမီးတွေကိုဟိုတားဆီးတဲ့တင်္ဒရာမိတွေကတော့ထုတ်မယ်အရေးယူမယ်။အဲကွာရန်တင်းတို့အရာမျိုးကြတော့ကျွန်တော်တို့ကလာလောက်ခိုင်းမယ်ဒါပေမဲ့ကွာရန်တင်းမှာလိုတဲ့ facility တွေဖြည့်ပေးရမယ်။နောက်ကျမရေးဌာနကဆရာဝန်ဆမာရီရောအဲ့မှာပါဝင်လုပ်နေတဲ့လူတွေအတွက်ရောဟိုကွာရန်တင်းလာနေတဲ့လူတွေအတွက်ရောဒါတွေအဆင်ပြေဖို့အတွက်တော့စီစဉ်ပေးရမှာပေါ့နော်။အမိတ်ပဲထုတ်ပြီးတော့မှကျွန်တော်တို့ဥပိ္ပခပြုထားတော့တော့မရအောင်ပေါ့နော်။နိုင်ငံသားကပြန်လာသူတွေမိမိနေအိမ်တွေမှာ14ရက်နေထိုင်ဖို့ညွှန်ကြားထားပေမဲ့တချို့ကလိုက်နာမှုမရှိကြပါဘူး။တီးခြားဆောင်ကြည့်ခံရသူတွေကိုအစိုးရဘက်ကအစအတော့နေရာထိုင်ခြင်းစီစဉ်ပေးနိုင်မှုအားနည်းတယ်လို့လည်းထောက်ပြသူတွေရှိပါတယ်။ထိုင်းမြန်တဦးမှာဗိုင်းရပ်တွေလို့ဒီသားထဲမှာပြန်လာလာမှာကိုအရက်ဖက်ဖွဲ့တွေကစိုးရိမ်နေကြတယ်လို့မြို့တော်လူမှုကွန်ရက်အသင်းကကိုစန်းလင်းဦးကပြောပါတယ်။တမျိုးလုံးစိုးရိမ်နေအဲ့ဒီအခုတော့ကျွန်တော်အတက်နိုင်တော့ဒီသူတို့နဲ့ထိုင်းမြန်တော်တော်များတော့ခေါ်တယ်မဖြစ်မနေတော့ကျွန်တော်ဒီအရက်ဘက်ဖွဲ့စည်းတွေနဲ့ရောကော်လုံတမျိုးဒါလုံးပူပေါင်းပြီးတော့ကျွန်တော်ဒါလိုက်လံပြီးတော့ခေါ်ပေးနေတာရှိတယ်ဆိုရင်မှာတော့တမျိုးလုံးမှရှိပါတယ်အဲ့လိုမျိုးကတော့တကယ်လို့ဒီရုပ်သားပြန်ပွားပါလို့ရှိလို့ရှိရင်မတိန်ကျုံနဲ့မှကြောက်လို့ကျွန်တော်ဒီအဲ့ဒီ23အနေပြန်ခဲ့တဲ့စည်ရင်းတွေပါလေကျွန်တော်ဌာနဆိုင်ရာတွေကတောင်းပြီးတော့ကျွန်တော်တို့ဒီအဲ့ဒီလူတွေအဓိကထားတာတို့ပြင်ထိုင်းမြန်တွေအဓိကထားတာတို့အဲ့ဒါတွေကတော့ကျွန်တော်လှုပ်ဆောင်ပေးနေတာရှိတယ်ပေါ့ထိုင်းကပြန်လာသူအများစုဟာပဲခူးကရင်နဲ့ရန်ကုန်တိုင်းကပါထိုင်းမှာလည်းဗိုင်းရပ်ကူးစက်ခံရသူ1000ကျော်ရှိလာနေပါပြီထိုင်းဝန်ကြီးချုပ်ပရာယုတ်ချာအိုချာကထိုင်းနိုင်ငံကိုအရေးပေါ်အခြေအနေကြီးညာလိုက်တာမို့အခုလိုနယ်စပ်ဂိတ်တွေမှာစုပြုံလာတာလို့သတင်းဌာနတချို့ကထောက်ပြထားကြပါတယ်။အာရဗီအရညာဘက်အစည်းအဝေးကိုဆက်ပြီးအသံလွှင့်နေပါခင်ဗျာ။မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်ခံရသူပထမဆုံးလူနာတွေတည်းကတဦးဖြစ်တဲ့ချင်းပြည်နယ်တီးတိမ်ဆေးရုံမှာကုသမှုခံရတဲ့ကိုခိုင်ဆန်းနဲ့ပတ်သက်လို့ဆက်သွယ်မေးမြန်းချက်ကိုထုတ်လွှင့်มาဖြစ်ပါတယ်။ကျွန်တော်တို့ RFA ဖွယ်သားကိုစောဖိုးဖွားကဆက်သွယ်မေးမြန်းတင်ပြထားပါတယ်ခင်ဗျာ။
ဟုတ်ကိုခိုင်ဆန်းအခုလက်ရှိကျမ်းမာရေးအခြေအနေဘယ်လိုရှိသလဲဆိုတာအရင်ဆုံးပြောပြပါပါခင်ဗျာဟုတ်ကဲ့ကျမ်းမာရေးအခြေအနေကတော်တော်လေးကောင်းပါတယ်အသက်ဆူကျက်တာမရှိဘူးနာစေးတာလည်းမရှိပါဘူးပြီးတော့လောင်းကိုက်တာလည်းမရှိဘူးကျန်းကျန်းမာမာပါပဲဆရာကြီးဒီမှာတည်တည်မှာဈေးအောင်မှုဆေးဝန်ဆေးမတွေကလည်းကျွန်တော်ကိုနှိမ့်နှိမ့်ထွေးထွေးနဲ့ပြောဆိုင်ပြပါတယ်တော်တော်လေးနေလောက်ထိုင်လောက်ကောင်းပါတယ်ဒီမှာဟုတ်ကဲ့ခင်ဗျာကိုခိုင်ဆန်းရဲ့အကြောင်းလေးလည်းပြောပြပါဒီအမေရိကန်ပြည်ထောင်စုမှာဘယ်မှာနေတယ်ပြီးတော့ဒီမြန်မာနိုင်ငံအောင်ဘာကြောင့်ပြန်လာတယ်ဆိုတာပေါ့နော်ဟုတ်ကဲ့ကျွန်တော်နေတဲ့နေရာက Tennessee State ပါပြီးတော့ကျွန်တော်အလုပ်က UC အလုပ်ပါအမေရိကန်ရောက်လာတော့ကျွန်တော်9နှစ်6နှစ်လောက်ရှိပါပြီကျွန်တော်တော့မြန်မာပြည်ပြန်တဲ့ဆိုတော့အဓိကမင်္ဂလာဆောင်ဖို့ရပြီးတော့ဆွေမျိုးအတိုင်းဝိုင်းနဲ့သိချင်တော့ပါပဲကျွန်တော်US ကနေ73ရက်နေထွက်တယ်ပြီးတော့ရန်ကုန်မှာ75ရက်နေရောက်တယ်ပြီးတော့ရန်ကုန်ကနေကလေးမြို့ဘယ်တရက်ထဲမှာပဲရောက်တယ်75ရက်နေပဲပြီးတော့တီတင်ကို78ရက်နေရောက်တယ်ပြီးတော့ကျွန်တော်တို့ယောကပ်တက်ကို78ရက်နေရောက်တယ်မင်္ဂလာဆောင်ပွဲလို့25ရက်ဆိုတော့ဒီပဲအခုတော့ကျွန်တော်ချင်းနေကြောင်းမလုပ်ဖြစ်တော့ဘူးဆိုတော့ခရကအကောင်းဆုံးအချိန်ပြင်ဆင်ပြီးမယ်လို့မျှော်လင့်ဆုတောင်းပါတယ်။ကိုခိုင်ဆန်ဒီကိုရိုနာဗိုင်းရပ်စ်ကိုပေါ့ဘယ်ကနေဘလို့ရတယ်လို့ကိုခိုင်ဆန်ထင်တာမျိုးရှိသလားခင်ဗျ။ကျွန်တော်ကတော့ဘလို့ရလဲဘလို့ရလဲထင်တယ်ဆိုတာမရှိပါဘူး။ဘာဖြစ်လို့လဲဆိုတော့ရန်ကုန်ကနေကလေးမြို့ဇာတိဝတ္ထုပြောင်းလဲတယ်ဒီကလေးမြို့ကနေပူဆိုးတာပေါ့ဒီတင်ကိုရောက်ရှိတဲ့အခါမှာတားပူတဲ့နေရာကနေတားအဲတဲ့နေရာရောက်ရှိသွားလို့တော်တော်လေးဇာတိတို့အပြောင်းလဲရှိတယ်အဲမှာနာစီဒါအဲမိတာပေါ့နော်အဲ့လိုဖြစ်မယ်လို့တော့မထင်ဘူးပြီးတော့လည်းကျွန်တော်အခုလည်းတားနေကောင်းတယ်ချင်းချင်းမှမာတဲ့နေရာဆိုတော့ကျွန်တော်တို့ဇာတိတို့အပြောင်းလဲရှိတာစိတ်ထဲမှာခံစားမိတယ်နော်ကိုခိုင်ဆန်ဒီမတ်လ15ရက်နေ့ကရန်ကုန်လေစိတ်ရောက်တယ်ပေါ့နော်ဒီရန်ကုန်လေစိတ်မှာရောကိုခိုင်ဆန်ကိုအဖျားတွေတိုင်းတာမျိုးရှိလားကျွန်တော်ရန်ကုန်ရောက်တာနဲ့အဖျားတိုက်တယ်လေဘူလီယန်ပေါ်ကနေဆင်းတာနဲ့အဖျားတိုက်တယ်ပြီးတော့ခြေတလန်၃လ၅လလောက်လမ်းပြင်မှာအဖျားတိုက်ပြန်တယ်အဖျားနဲ့ဟာတော့မှတိုက်တယ်နော်ဒီမှာလီယန်ကမှတော့မှကျွန်တော်တို့လော့လော့လွတ်လိုက်တယ်လေနော်အခုဒီစိတ်ကူတမှုခံယူနေတဲ့အချိန်ဒီတီးတိမ်စေးရုံမှာပေါ့နော်တယောက်တည်းအခန်းထဲမှာနေရတယ်ဆိုတော့ကိုခိုင်ဆန်ဒီလိုကိုရဲ့စိတ်ကြမ်းမာရေးအချိန်နေကောင်းအောင်အတွက်ဘာဒီလောက်တာရှိလဲကိုခိုင်ဆန်ကျွန်တော်နေ့တိုင်းကျန်းစာဖတ်တယ်ပြီးတော့စာအုပ်လည်းဖတ်ဖြစ်တယ်ဇော့စ်အော့စတင်ဇီထားတဲ့မောင်မိုက်ထဲနိုင်မင်္ဂလာစီသူဆိုတဲ့စာအုပ်လည်းဖတ်ဖြစ်တယ်ခန်းတဲ့ကျွန်တော်တယောက်ထဲနေပါတယ်အခန်းတော်လေးကျဲတယ်ဆိုတော့ကျွန်တော်နည်းနည်းပါပါခန်းထဲမှာလဲလမ်းချောင်းဖြစ်တာပေါ့နော်အခုကတော့ဒီပြပပြန်လာသမျှလူတွေကို14ရက်စောက်ကြီးရေစခန်းမှာနေကြဖို့ဆိုပြီးတော့အစိုးရမိတ်ထုတ်ထားတယ်ပေါ့နော်ဒါပေမဲ့တချို့လူတွေကဒီလိုမျိုး14ရက်စခန်းမှာမနေချင်ကြဘူးပြီးတော့ဒီယောဂနဲ့ပတ်သက်ပြီးတော့ကြောက်လန့်ဆိုးရိမ်တာတွေရှိကြတယ်ကိုခိုင်ဆန်အဲ့ဒီလူတွေကိုကိုခိုင်ဆန်ဘယ်လိုပြောချင်သလဲဆရာဝန်ဆရာမဒီပဲဖြစ်ပြီးတော့ဆိုရဒီဘက်ဖြစ်ပြောတယ်ဆိုရင်နာခံရမှာပဲနော်ဆယ်လီရက်ဆိုရင်ဆယ်လီရက်ဆောင်ချခံရပါတယ်အဲ့ဒါတော့ဒုံဆန်ပဲပြီးတော့နာခံချင်းပါပဲဟုတ်ကဲ့အမငယ်ကြပါနဲ့ဆယ်ဝန်ဒီရဲ့ငွန်ကြတဲ့အတိုင်းနေကြပါပြီးတော့ဖယားကအတတ်နိုင်ဆုံးအကူမြမဆောင်မှာဖြစ်ပါတယ်ကျခဲ့တဲ့ချိန်မှာလည်းစုပေါင်းကြပါလွတ်လပ်တဲ့အာရှသား RFA ကညဖက်မြန်မာဝိုင်းစီစဉ်ကိုဆက်ပြီးတော့တန်လှည့်နေပါခင်ဗျာအခုဆက်ပြီးတော့အပတ်စဉ်စီစဉ်ကိုထုတ်လွှင့်ပေးမှာဖြစ်ပါတယ်ဒီပတ်မှာတော့ကိုရိုနာဗိုင်းရပ်စ်ကြောင့်မြန်မာပြည်ကိုပြန်လာရတဲ့အလုပ်သမားတွေကိုဘယ်လိုလက်ခံကြိုဆိုကြမလဲဆိုတဲ့အကြောင်း RFA ဖွဲ့သားဦးခမောင်စိုးကကျွန်တော်တို့ဘဝကျွန်တော်တို့ကဘာစီစဉ်ရနေတင်ပြထားပါတယ်ခင်ဗျာThank you.
ဒီမှာပြမအခုလက်တော်နိုင်ငံခြားကပြန်လာတဲ့ကိုယ်နိုင်ငံသားတွေပေါ်အမြင်မကြည်လင်မှုတွေပေါ်ပေါက်နေပါတယ်ခင်ဗျာတကယ်တော့နိုင်ငံခြားချားကိုယင်းဤမြုပ်နှံမှုမျိုးစုံနဲ့စွန်စားတွားခဲ့ကြတဲ့ဒီနိုင်ငံသားတွေဟာမလွှဲသာလို့ပြန်လာကြတာပါသူတို့ကိုကျွန်တော်တို့ဘယ်လိုကြိုးစားကြမှာလဲ 第八年，咱们那年哦，变了嘞，咱们原来那年那里也变了嘛，咱们话，原来退退呢，刚没啥，来看就是北部路安排的，变了嘞，咱们如果嘛，咱们这里啊嘞，咱们那年的话，咱们他嘞，新民事干的个，不帮比来那北部来路安排的，哎呀嘛，咱们如果去跑你的，该手机哦，都得挂，叫哪来买路，咱们用几把嘞。门皮呢，没不能没有个多，慢慢会也用不到嘛咯，都路来对九年呀嘞，开开呢，多个对。 ပေါ်လွှင့်နေပါတယ်ခင်ဗျာကျွန်တော်တို့ဒေသခံတွေဖြစ်တဲ့အတွက်ကျွန်တော်တို့ပြင်လာတာကိုကျွန်တော်တို့လက်ခံတယ်ဒါပေမဲ့သူတို့ကကျမကြီးအနေပြီးတော့ထုတ်ပြန်လာတဲ့စာတွေကိုသူတို့မလိုက်လာနိုင်ဘူးသူတို့မှဘာရောဂါမှမရှိတဲ့အတွက်သူတို့သွားတယ်ပေါ့သူတို့မိသားစုတွေဆောက်ကြည့်ခိုင်းမှုပြောတာသူတို့မိသားစုတွေကလည်းစောက်ကြည့်ဖို့တခါလေမေ့ရတဲ့အတွက်သူတို့အပြင်ကိုထွက်တယ်ဈေးတွေကိုသွားတယ်
ကျွန်တော်ဇေကြီးွားရကြတော့မဝင်နိုင်ဘူးအခုဆိုမနေ့ကဆိုမြို့နေအညွန်ကြားချက်ရတင်းနိုင်ငံကြားပြန်နေကိုကျွန်တော်တို့ရက်ကွက်မှာထားဖို့အတွက်ကိုနေရာလောက်ခိုင်းတာလေနေရာလောက်ခိုင်းတော့အခုကျွန်တော်တို့စောက်ကြည့်လုံတာတွေကိုကျွန်တော်တို့ထားမယ်အဲ့မြို့နေကတော့ဘလို့စီမံလဲဆိုတော့စောက်ကြည့်တဲ့လူတွေအတွက်တော့သူတို့စားစိတ်ပေးမယ်အဲ့ဒီလူနာတွေအတွက်ကတော့မိသားစုကနေထမင်းကြိုက်ပို့ရမယ်ဆိုမနေ
Kisaga, Dina Matoro would look happy up on Nikoni, the duet, shout one in Messing, go see at the Miaku, the Miaku, Goose and Muri. No, who go to Rakapisi, Gamisu, Lujan Lab, Broma, Penang and Mamma Miaro, sorry, Pinny, or Paluhu, she lives in Aguna, a gono, why you want me to go set Yam Bamu nail. She mara de jar, go set Yam Bamu, Pinny, Laupi, Pinny. I my agent to check our solidarity loop your alone in your de Hapona, Yam Winare duty, Dilema Shida duty, Jamai Wenandi. Janet being Ludi, no, or not Lumioso, Badazo, not Kaja pet up it. Ninu, sorry, Yame, a gong by my Yame, but DJ Mama, down as men young, two young men, as you, Joe Wim season, how Melo Ganyane, Maroa Blues, Rari, Pinny, you know, Budo Hayo Mama. Man, Nila Tinga. Sandario, Pure, Pure, Kama, Volantiari, Corre, Volantiari, Corre, the Volantiari, Sipsipia, go, a Gumalobina, and Pinne, PB was on my pipi, Sajari was on my pipi. လူအရောက်သုံးနေရှင်သုံးစလုံးမပေးနိုင်အောင်အဲ့နေ့ရဆိုရင် Stress ni apa mienya sih? Stress yang ni ala tu kau bina dua sah. Mereka di situasi ni, paman lembang lain sih dia dah dari tua, sih show ni macam mana? Nasi lu pay mana ni? So ni macam tahun ni soin, aku biar buat, biar dia buat ni ani lo, bosu lah macam, biar dia kau dia le sih ni lo. Di virus jang, memang mana ni ada semua mulai, siapa ini lumuyi tiga mulai ko, jenaru alam jodi mian tabu luar eh, jenaru ye naga ha. ကျွန်တော်တို့ ပြုသည်မြ နူရမယ် ကာလ ဖြစ်ပါတယ် ခင်ဗျာ ကျွန်တော်တို့ ဘွား ကျွန်တော်တို့ ကဘာ အစီအစဉ် ကို တင်ဆက် ခဲ့တာ ပါ အခု ဆက် ပြီးတော့ ကြံ သေးတဲ့ အချိန် အတွင်း မှာ ထူးခြားတဲ့ သတင်း တွေ ကို တင်ပြ ပေး ဦးမှာ ဖြစ်ပါတယ် မြန်မာနိုင်ငံမှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုထိန်းချုပ်တိုက်ဖျက်ရေးအတွက်ကုလသမဂ္ဂကယောဂစမ်းသပ်စစ်ဆေးတဲ့ PC ကရိယာအရေးအတွက်9000ကိုထပ်မံပေးဖို့မဲလို့သိရပါတယ်အမျိုးသားကျန်းမာရေးတပ်ခွဲမှုဆိုင်ရာဌာနအတွက်စမ်းသပ်ကရိယာတွေကိုထပ်တိုးဝယ်ယူနေရဖြစ်ပါတယ်မူလကစမ်းသပ်ကရိယာ3000ပေးဖို့ရွေးခဲ့ရတာအခု9000ထိတိုးမြင့်လိုက်တာဖြစ်ပါတယ်မြန်မာနိုင်ငံကုလသမဂ္ဂဌာန
yoga sesi ye tu season ni jisui dah santa sesi dah ini pada bi terlalu kuni bi wadang si jangan lepas jawab ni. Corona virus kusam muka aku kama mian bawa ngan kawan nengah mau dia kena sejauh mampir mau ni balik ni. Nampaknya orang tu sesi beri buka apa bawa ni biro duka dari mian biasa ni dia kain kecian sian cian ni kian binari mah corona virus kusam muka suah ni ni. Jepo kisah apa tama sama dengan ni lu lukuan ye kagui sanggi lila ye pu. Asia juga tidak lain baik. Sehi peribaca jauh ni asal bini ada duka dari ma. Luar ni biarlah nak belajar mobile internet cakap kan tara. Luar jenis sana muka ni tasi pegang kan ya. Ni asal belajar muka tak kan ada pegang. Aku kama corona virus kusam muka ni ni wah jombi ni baik. Mian suha. Ani asilau luar ni biarlah ni duka dari sekarang ni mana ni tengah api. Cuma isam sama muka ni kau ni tengah asih muka ni jenis sumpi pun biarlah na sana kisah ini jenis ni aja. Asia luar ni jenis aja mah fobia tawarik mian. Tanya ni kan tak kaya ni kan ni, memang ni kan aku kawan buat jual ni, dia ni kan dah lihat aku, mana ya fancy yang mikir ni lo, luar muka jijik itu nak ya si jawab jual ni barai, tu luar memang ni kan aku lihat ni cakap buat jual ni, tanya mana sahaja kau kena ni de, tanya cium ni tanya mana liga sedari ya tu luar fancy kira lo so barai, dia ni kan dah lihat aku, macam muka luar muka jijik yang kan aku kawan dah kebi, bangau luar muka jijik itu nak utawa bizar itu dan tu biar nak dia ni kan biar melu macam luar muka jijik itu nak jual kebi. Tulur leh tu bau tu ni kalau dia balik ni. Nampir leh tu mal, leh ni dia mui siwa ni fancy mikir leh upyo gugu tensan o. Amu selih mui leh tau nan ni bau tungse ni kena laca kamu nampir dia yang awan ni, dia ni macam malai balik. Mencang tensan ye, tapi tu upyo gugu tensan o. Leh ni mui siwa mui ni dia mui bau gugu tungo saya, amu bau selih mui ni nampir dia kena kaya dia yang masih segi biar nau, ni ni jaga jama aku lo tau nan ni tungse jaga jama kaya apa balik. Di dulu ni we. Jenaruh RFA ni apa yang mahu isi sini hujan arah macam baik, macam di kini ni isi sama tangan ada gak jenaruh ni kujau tu pun bi di ni isi sini oh RFA yang gong yang ni wajib ni isi yang ni apa buat dia sekali macam baik, macam alam oh jisul macam ni mengelap bau ni biasa jawab macam You have been listening to Radio Free Asia. This is Radio Free Asia. This is Radio Free Asia. This is Radio Free.